မင်္ဂလာပါရှင်ဒီနေ့စိတ်ဝင်စားစရာအကြောင်းအရာလေးတစ်ခုကိုအတူတူလေ့လာကြည့်ကြရအောင် ဟုတ်ကဲ့မင်္ဂလာပါ battery cell တွေကိုဘယ်လိုနည်းလမ်းနဲ့ဆက်သွယ်ကြသလဲ အစင်လိုက်ဆက်တာကျိုင်းဆက်တာ ဟုတ်ကြပြီးတော့အဲ့ဒီမျိုးပေါင်းသုံးတာတယ်ပေါ့ ဟုတ်ကဲ့ combination connection ပေါ့ ဒီနေ့ကျမတို့ဒါကိုဆွေးနွေးရတဲ့ရည်ရွယ်ချက်တာလေဒီဆက်သွယ်နည်းနဲ့ဘယ်လိုအလုပ်လုပ်လဲအခြေခံသဘောတရားကပါလဲ ပြီးတော့ဘာကြောင့်အရေးကြီးလဲဆိုတာကိုပေါ့ ဟုတ်ပါ battery အစုံတစ်ခုတိစောက်တာဖြစ်ဖြစ်ဝယ်သုံးတာဖြစ်ဖြစ်ဒါလေးတွေတိထားရင်ပို့အဆင်ပြေမယ်လေပထမဆုံးအစင်လိုက်ဆက်သွယ်နည်းနဲ့စလိုက်ရအောင် series connection ပေါ့ ဟုတ် series connection အခြေခံကတော့ရိုးရိုးလေးမယ်နော် cell တစ်ခုရဲ့အနုံငုတ်ကိုနောက်တစ်ခုရဲ့အဖိုးငုံနဲ့ချိတ် ဟုတ်တယ်တန်ကြိုးဆက်တယ်လို့ပဲတစ်ခုပြီးတစ်ခုဆက်သွားတာ သူတို့က 3.7 volt 2600 milliampere အာနာရီရှိတဲ့18650 cell လေးခုသုံးထားတယ် lion cell တွေ အဲ့ဒီလေးခုကိုအစင်လိုက်တန်းဆက်လိုက်တော့ဘာဖြစ်သွားလဲဆိုတော့ volt အားကပေါင်းသွားရော ဟုတ် volt အားကတစ်ခုချင်းစီရဲ့ volt အားတဲ့ပေါင်းလိုက်သလိုပဲ 3.7 v လေးလုံးဆိုတော့ 3.7 ခုနဘိုးလေး14.8 volt ပေါ့ ဟုတ်တယ် 14.8 v ရတယ်ဒါပေမဲ့စွမ်းရည် capacity ကကြတော့ အဲ့ဒါကမပြောင်းဘူး ဟုတ်မူလ cell တစ်ခုရဲ့စွမ်းရည်2600 milliampere အာနာရီအတိုင်းမရှိနေလဲဆိုတော့မှားရမှာကအစင်လိုက်ဆက်ရင် volt အားတက်တဲ့စွမ်းရည်ကပုံသေး ဒီနေရာမှာစဉ်းစားစရာကဘာလို့ volt အားမြင့်ချင်တာလဲဆိုတာပဲလေ ဟုတ်ကဲ့ တချို့ဆက်ပစ္စည်းတွေကအလုံးလို့ဖို့ volt အားမြင့်လိုအပ်တယ်လေဥပမာမော်တာတွေပါတယ်ပေါ့ ဟုတ်လိုအပ်တဲ့ power ရဖို့ပိုအားမြင့်ရတာတော့ အဲ့လိုမျိုးလိုအပ်တဲ့ပိုအားကိုရဖို့ဒီလိုအစင်လိုက်ဆက်တွေပိုအားမြင့်ယူရတာဒါပေမဲ့ဒီနေ့မှာအားနေချက်လက်တစ်ခုတော့ရှိတယ် အဲ့ဒါဘာများလဲ ဟိုဒီနေ့အစင်လိုက်ဆက်ထားတဲ့ဆဲတွေထက်ကတစ်ခုခုဥပမာတစ်လုံးပြတ်သွားတယ်ဆိုပါတော့ဒါမှမဟုတ်ကြားထဲမှာ connection ပြတ်သွားတယ်အဲ့ဒီလမ်းကြောင်းကြီးတစ်ခုလုံးကပွင့်သွားလို့ဖြစ်ပြီးတော့လက်စစ်လုံးဝမရှိနိုင်တော့ဘူး circuit break ခွဲသွားတာပေါ့ ဟုတ်တယ်ဒါမှမဟုတ်ဘွားကအရန်ကျသွားပြီးတော့ဆက်ကိုလိုအပ်တဲ့ power လုံးဝမပေးနိုင်တော့တာမျိုးဖြစ်သွားနိုင်တယ်တခုပြတ်ရင်တတိုင်းလုံးရပ်သွားနိုင်ခြေရှိတယ်ပေါ့ ဟုတ်ပြီဒါကတော့စိတ်ချရမှု reliability တော့စဉ်းစားရမယ်အချက်ပေါ့နော် ဟုတ်ပါတယ် ကဲဒါဆိုရင်ပိုအားလိုချင်ရင်အစင်လိုက်ဆက်မယ်ဒါပေမဲ့အန်တယ်ကတခုပြတ်ရင်အကုန်ရက်နိုင်ကြီးရှိတယ်ဒါဆို capacity စွမ်းရည်ပိုလိုချင်ရင်ကိုဘယ်လိုလုပ်မလဲ အဲ့မှာဒုတိယနီးလန်းလာပြီ parallel connection ပေါ့ ပြိုင်ဆက်တွယ်နီဒါကဆက်ပုံနည်းနည်းကွာပါပြီ ဟုတ်အဖူငုတ်တဲ့အကုန်စုပြီးတနေရာမှာဆက်အနုံငုတ်တဲ့အကုန်စုပြီးတနေရာမှာဆက်လိုက်တာ ခုနက18650 cell လေးလုံး 3.7 v 1600 mAh ကိုပဲဒီတစ်ခါပြိုင်ဆက်ကြည့်မယ်နော်အဖိုးတွေစုအနုတ်တွေစု ဟုတ်ပြီ ဒီတစ်ခါကျတော့ volt အားကမပြောင်းတော့ ဟုတ်တယ်မူလ cell တစ်ခုရဲ့ volt အား 3.7 v အတိုင်းပဲရှိနေမှာ ဒါမှစွမ်းရည် capacity ကကြတော့ အဲ့ဒါကပေါင်းသွားတော့ cell တစ်ခုချင်းစီရဲ့စွမ်းရည်တွေပေါင်းလိုက်တယ်လို့ပဲ 2600 mAh လေးလုံးဆိုတော့ 2600 x4 10400 mAh ပေါ့ အများကြီးတက်လာတာ ဆိုတော့ပြိုင်ဆက်ရဲ့အဓိကအကျိုးကျေးဇူးကစွမ်းရည်တိုးတာပုံအားကပုံသေးပဲအစင်လိုက်နဲ့တက်ပြောင်းပြမယ်နော် ဟုတ်ပါတယ်ဒီနည်းကိုသုံးတဲ့အကြောင်းရင်းကလည်းရှင်းရှင်းလေးပဲ run time ပေါ့အသုံးပြုချိန်ပိုကြခံချင်လို့လी ဟုတ်ကဲ့ ဥမာဥ power bank ကဖုန်းကိုအကျဉ်းများများတွင်းလို့ရစေချင်တာမျိုးပေါ့တော့မို့အရေးပေါ်မီးတို့ဘာလို့အကြာကြီးသုံးနိုင်ဖို့လိုတာမျိုးစွမ်းရည်များများလိုရင်ဒီနည်းသုံးတယ် အစင်လိုက်နဲ့ရှင်ရင်ခုနကပြောတဲ့အားနဲ့ချက်ကကိုဒီမှာဘယ်လိုရှိမလဲတလုံးပြတ်သွားရင် အဲ့ဒါစိတ်ဝင်စားကြပဲပြိုင်ဆက်မှာကြတော့အဲ့လိုမဟုတ်ဘူး ဟင် ဆဲတလုံးပြတ်သွားရင်တော့ကျန်တဲ့ဆဲတွေကဆက်အလိုလုံနိုင်သေးတယ် ဟုတ်လား ဟုတ်တယ်စုစုပေါင်းစွမ်းရည်ကတော့ပြတ်သွားတဲ့တလုံးစာယော့သွားမှာပေါ့လေးလုံးမှတလုံးပြီးရင်သုံးလုံးစာစွမ်းရည်ပဲကျန်တော့မယ်ဒါပေမဲ့ volt အားက 3.7 volt မှာဆက်ရှိနေတော့မယ်ဘက်ထရီကဆက်အလိုလုံနိုင်တော့ အသုံးပြုချင်တဲ့နည်းသွားမယ်ပေါ့ ဟုတ်တယ် run time တော့တိုးသွားမယ်ဒါပေမဲ့စနစ်တစ်ခုလုံးရပ်မသွားဘူးဒီတော့ပြောရရင်ပြိုင်ဆက်ကအစင်လိုက်ထက် fault tolerance ပိုရှိတယ် redundancy ရှိတယ်ပေါ့ အမားခံနိုင်ရပို့ရှိတာပေါ့လေ ဟုတ်ပါတယ်အခုပြက်လဲအကုန်မသေးဘူး ကောင်းပြီဒါဆိုနီလျာနှစ်ခုရပြီအရင်လိုက်က volt အားတိုးတဲ့ power ပိုဖိနိုင်တယ်ပြိုင်ဆက်ကစွမ်းရည်တိုးတဲ့ကြာခန့်တယ်ဒါမဲ့လေလက်တွေ့မှာက volt အားရောစွမ်းရည်ရောနှစ်ခုလုံးလိုအပ်တဲ့အခြေအနေတွေအများကြီးပဲ ဟုတ်တာပေါ့လက်စစ်စပီးတို့ drone တို့ ဟုတ်တယ် laptop battery တွေဆိုလဲဟုတ်တယ်အဲ့လိုအခြေအနေမျိုးကြဘယ်လိုလုပ်မလဲ
အဲ့ဒီအခါကျတော့ဒီနီလန်နှစ်ခုကိုပေါင်းဆက်ပြီးသုံးရတာပေါ့ combination connection ပေါ့သူတို့က cell တွေကိုအရင်ဆုံးပြိုင်ဆက်အုပ်စုတွေဖွဲ့လိုက်တယ်ပြီးတော့မှအဲ့ဒီပြိုင်ဆက်အုပ်စုတွေကိုပြန်ပြီးတော့အဆင့်လိုက်ဆက်လိုက်တာဥပမာခုန set A လုံးနဲ့ပြရင်နှလုံးစီအရင်ပြိုင်ဆက်လိုက်မယ်ဟုတ်ပြီဒါဆို 3.7 volt 2600 mAh နှလုံးပြိုင်ဆက်တော့ 3.7 volt 5200 mAh အုပ်စုတစုရမယ်ဟုတ်အဲ့လိုအုပ်စုနှစ်ခုရလာမယ်ပြီးတော့မှအဲ့ဒီ 3.7 volt 5200 mAh အုပ်စုနှစ်ခုကိုအဆင့်လိုက်ပြန်ဆက်လိုက်တာ 0.4V ဖြစ်သွားမယ်စွမ်းရည်ကတော့အုပ်စုတစ်ခုရဲ့စွမ်းရည်5200 mAh အတိုင်းပဲရှိမယ်ဟုတ်ပြီဒါဆို 7.4V 5200 mAh battery ဆောင်ရဟွာတော့ဒီနည်းနဲ့ကိုလိုချင်တဲ့ volt အားစွမ်းရည်ကိုချိန်လို့ရသွားတာပေါ့ဟုတ်တယ်ဒီနေရာမှာလက်တွေ့ကြတဲ့ချက်တစ်ခုရှိသေးတယ်အထူးသဖြင့် lithium ion လိုမျိုး protection circuit board PCB လို့ခေါ်တဲ့အကာအကွယ် circuit ပြလို့အပ်တဲ့ cell တွေနဲ့အလုပ်လုပ်တဲ့အခါပေါ့BMS လို့လေခေါ်ကြတယ်နော် battery management system ဟုတ်တယ် PCB ဒါမှမဟုတ် BMS ပေါ့အဲ့ဒါလိုအပ်တဲ့အခါဒီလိုပြိုင်ဆက်အရင်ဆက်ပြီးမှအစင်လိုက်ဆက်တဲ့နီးကပိုထီရောက်တယ်ဒီဇိုင်းနဲ့ပိုရှင်းတယ်ကုန်ကြစီရလဲတတ်တာတယ်ဟုတ်လားဘယ်လိုမျိုးလဲ PCB BMS နဲ့ဘယ်လိုပတ်သက်သွားတာလဲဒီလိုရှိတယ်လေ PCB BMS ဆိုတာက cell တွေကိုအားအတွင်းလွန်တာအားကုန်လွန်တာ shock ဖြစ်တာအပူလွန်တာတွေကနေကာကွယ်ပေးတဲ့ဦးနောက်လိုပဲအရေးကြီးတဲ့အစိတ်ပိုင်းမော့ဟုတ်တယ်အပြိုင်ဆက်အရင်ဆက်ပြီးမှအုပ်စုခွဲလိုက်တဲ့အခါအဲ့ဒီပြိုင်ဆက်အုပ်စုတစ်ခုလုံးကိုဆဲကြီးတစ်လုံးလို့တဘောထားပြီးစောင့်ကြည့်လို့ရသွားတယ်အဲ့ဒီတော့ခုနက 2S2P pack 2 series 2 parallel ဆိုရင်အဲ့ဒီ 7.4V လမ်းကြောင်းတစ်ခုလုံးအတွက် PCB BMS တစ်ခုတည်းနဲ့လုံးလောက်သွားရောဟုတ်ပြီတကယ်လို့များအစင်လိုက်အရင်ဆက်ပြီးမှပြန်ဆက်ပြန်ဆက်ရင်ဥပမာ 2S လမ်းကြောင်းလက်ခုကိုပြန်ဆက်ဆက်ရင်ပေါ့အဲ့လိုလို့ရင်အစင်လိုက်လမ်းကြောင်းတစ်ခုချင်းစီကိုတီးတန့် balancing လုပ်ဖို့စောင့်ကြည့်ဖို့လိုလာနိုင်တယ်အဲ့ကြရင် BMS design ကပို့ရှုထွေးပြီးစီးကြီးသွားနိုင်တယ်ဆိုတော့ပြိုင်ဆက်အရင်ဆက်တာကပိုလွယ်ပြီးပိုတက်တာရပေါ့လက်တွေ့မှာတော့အလိုတဘောပေါ့ပိုအတုံးများပြီးထိရောက်တယ်လို့ဆိုလိုတာပါဒါတော်အရေးကြီးရဲ့လက်တွေ့ကြအချက်ပြဒီဇိုင်းရွေးချက်မှုကကုန်ကြစည်ရိတ်နဲ့ရှုပ်ထွေးမှုအပေါ်ထိုက်ရိုက်တက်ရောက်နေတာကိုကောင်းပြီဒါဆိုဆက်သွယ်နည်းတွေရဲ့အခြေခံအတားချက်အားနည်းချက်ပေါင်းစပ်နည်းတွေနားရဲသွားပြီဒါမဲ့ပတိစံကောင်းတကူဖြစ်ဖို့ဆက်သွယ်နည်းအပြင်တခြားစဉ်းစားမဲ့အချက်တွေလည်းရှိသေးရဲ့လို့ပြောထားသေးတယ်နော်ဟုတ်ပါတယ်ဘက်ထရီအစုံတစ်ခုတိဆောက်တာပဲဖြစ်ဖြစ်ရွေးချယ်တာပဲဖြစ်ဖြစ်ဆက်သွယ်နည်းမှန်ဖို့အပြင်သုံးတဲ့ cell တွေရဲ့အရေးသွေးနဲ့သတ်မှတ်ချက်တွေကလည်းအရင်အရေးကြီးရဲ့ဟုတ်ကဲ့ပထမဆုံးနဲ့အရေးကြီးအောင်တစ်ခုပြောရရင်တော့တူညီသောသတ်မှတ်ချက်ရှိ cell များအသုံးပြုခြင်းပဲဆိုလိုတာကအစုံထဲမှာပါတဲ့ cell အလုံးက volt အားစွမ်းရည်အကုန်တူနေရမယ်ပေါ့တပုံစံနေဘာလို့အဲ့လောက်အရေးကြီးတာလဲအထူးသဖြင့်အစင်လိုက်ဆက်တဲ့အခါမှာပို့ပြီးတော့တည်တာတယ် cell ရဲ့ volt အားစွမ်းရည်အထူးသဖြင့် internal resistance လို့ခေါ်တဲ့အတွင်းခံနိုင်ရည်အဲ့ဒါတွေမတူဘူးဆိုရင်အားတွင်းအားထုတ်တဲ့အခါ imbalance တွေဖြစ်လာရောဟန်ချက်မညီတော့ဘူးဘယ်လိုမျိုးဟန်ချက်မညီတာလဲဥပမာစွမ်းရည်နည်းတဲ့ cell ကအရင်အားကုန်သွားမယ်ဒါမှမဟုတ်အားတွင်းရင်သူ့အရင်ပြည့်ရောမယ်အဲ့ဒီအခါအဲ့ဒီအားနည်းတဲ့ cell လေးပေါ်မှာဒန်ပိုးပြီးသူ့တက်တန်းကမြန်မြန်တိုးသွားရောပိုဆိုးရင်ဘက်ထရီအဆုံးတစ်ခုလုံးရဲ့စွမ်းဆောင်ရည်ကိုကျစေတယ်တခါလေဘီအန်တွေတောင်ဖြစ်နိုင်တယ်ဒါကြောင့်အကောင်းဆုံးကတော့တစိတူ model 2ဖြစ်နိုင်ရင်ထုတ်လုပ်တဲ့ batch အတူတူတဲ့ cell တွေကိုသုံးဖို့ပဲဒါကတော့တကယ်လက်တွေ့မှာသတိထားရမယ့်အချက်ပဲနောက်ထပ်ဘာချက်တွေရှိသေးလဲနောက်တစ်ခုကအားတွင်းအားထုတ်နှုန်း charging discharging rate C rate လို့လည်းခေါ်ကြတယ်ဟုတ် C rate ဘက်ထရီတိုင်းမှာသူ့ခဏနိုင်တဲ့အားတွင်းနှုန်းအားထုတ်နှုန်းတတ်မှတ်ချက်ရှိတယ်ဥပမာ 1C ဆိုရင်သူ့စွမ်းရည်နဲ့ညီတဲ့လက်စီနဲ့တနားကြီးမှာအားတွင်းထုတ်လို့ရတယ်ပေါ့ကိုသုံးမဲ့အားတွင်းကြီးရာ charger ရဲ့အားတွင်းလက်စီကြောင့် current ကဘက်ထရီရဲ့တတ်မှတ်နှုန်းထက်အများကြီးမပိုဖို့ပဲအများကြီးပိုရင်ဘာဖြစ်နိုင်လဲအများများတဲ့ current နဲ့တွင်းဆဲရီပူလာမယ်တက်ပြမှုတွေမာယွင်းပြီးတက်ကြမ်းမြန်မြန်တိုးမယ်ပိုဆိုရင်မီးလောင်တာပောက်ကွဲတာအထိဖြစ်နိုင်တယ်အန်တယ်ရှိလားပေါ့ဟုတ်တယ်ပြောင်းပြန်နေအရန်နေတဲ့ current နဲ့တွင်းတဲ့ဘေးကင်းပါတယ်ဒါမှအားပြည့်ဖို့အချိန်အရန်ကြာမှာပေါ့လေဟုတ်ပြီဒါလည်းကိုဘက်ထရီနဲ့ကိုချာဂျာကိုက်ညီမှုရှိမရှိကြည့်ရမှာပေါ့တခြားသတိပြုစရာတွေကောဂျန်တဲ့ချက်တွေကတော့သုံးတဲ့ဘက်ထရီအမျိုးအစားနဲ့သုံးမဲ့ပတ်ဝန်းကျင်ပေါ်မူတည်ပြီးအရေးပါလာနိုင်တဲ့ချက်တွေပေါ့ဥပမာဘက်ထရီတာထုဖွဲ့စည်းမှု battery chemistry lithium လား lipo လား
NMH လား lead acid လားစသဖြင့်ပေါ့တစ်ခုချင်းလီမှာသူအားသာချက်အားနေချက်ရှိတယ် စွမ်းအင်ထိပ်သီးစားတက်တန်းဘေးကင်းမှုဈေးနှုန်းစားတာတွေကွာမှာပေါ့နော် ဟုတ်ပါတယ်တော့အလုံးလုံးနိုင်ဒီအဖူချင်း operating temperature ဘက်ထရီတွေကအရန်ပူအရန်အေးရင်ကောင်းအောင်အလုံးမလုံးဘူးတော့ရွယ်ချောင်းနဲ့အလေးချိန် size and weight ဒါကတည်သွားရမယ့်ပစ္စည်းတွေအတွက်အရေးကြီးမှာပဲ ဟုတ်တယ်ပြီးတော့ကြာရှည်ခံမှုပေါ့တုံခါမှုထိခိုက်မှုတွေခန္ဓာရဲ့ရှိဖို့လိုအပ်တဲ့နေရာတွေအတွက်စဉ်းစားရမှာပေါ့ဒီအချက်တွေအားလုံးကကို application အတွက်အသင့်တော်ဆုံး battery ကိုရွေးဖို့တည်ဆောက်ဖို့ထည့်စဉ်းစားရမယ်အချက်တွေကြီးပဲ ကဲဒါဆိုရင်အစအနေပြန်ခြုံကြည့်အောင်အဓိကကွာခြားချက်ကရှင်းတယ်အစင်လိုက်ဆက်ချင်းကဘိုးအားကိုမြင့်ကျင်ပေးတယ် ဟုတ်တယ်ပိုအားပြင်းတဲ့တွန်းအားလိုချင်ရင်တုံးတယ် ပြိုင်ဆက်သွယ်ချင်းကစွမ်းရည်ကိုတိုးကွာစေတယ် ဟုတ်ပိုကြကြအတုံးခံတဲ့အင်အားလိုချင်ရင်တုံးတယ် ပေါင်းဆက်သွယ်ချင်းကတော့အဲ့ဒီတွန်းအားနဲ့အင်အားနှစ်ခုလုံးကိုကိုလိုအပ်တယ်လို့ချိန်ညှိရယူနိုင်စေတယ်ဒါပေမဲ့ဒီဆက်သွယ်နည်းတွေကဇလန်ရဲ့ကပိုင်းပဲနော် တိကျပါတယ်တကယ်တမ်း battery အစုံတစ်ခုရဲ့စွမ်းဆောင်ရည်နဲ့ဘေးကင်းစိတ်ချရမှုကဆက်သွယ်နည်းမှန်ကန်မှု cell ရဲ့အရေးတွေ specs တူညီမှုမှန်ကန်တဲ့ C rate နဲ့တုံးတာတင်တော့တဲ့ PCB BMS ပါတာအလုပ်လုပ်တဲ့ပတ်ဝန်းကျင်အခြေအနေအဲ့ဒါတွေအားလုံးပေါ်မူတည်နေလား အများကြီးပဲနော် ဟုတ်တယ်ဗီဒီယိုကနေနားလည်လိုက်ရတာက battery ဆိုတာရိုးရှင်းမှုပေါ်ပြီမဲ့သူနောက်ွယ်မှာစနစ်တကျစဉ်းစားရွေးချယ်ရမယ် engineer ဖိုင်းဆိုင်ရာအချက်တွေအများကြီးရှိနေတယ်ဆိုတာပဲ DIY project တွေလုပ်ချင်တဲ့သူတွေအတွက်လည်းအခြေခံလမ်းညွှန်ချက်ဖြစ်စေမှာပါ ဟုတ်ပါတယ် ဒီနေ့ဒီအကြောင်းအရာကိုစိတ်ဝင်စားစားလေ့လာခဲ့ကြတာအကျိုးရှိမယ်လို့မျှော်လင့်ပါတယ်ဘက်ထရီဆက်သွယ်နည်းတွေရဲ့အခြေခံတဲ့သတိပြုစရာတွေကိုရှင်းရှင်းလင်းလင်းပြီးသွားလောက်ပြီးထင်ပါတယ်